ဒုက္ခနာကိုထက်ဆယ်စားလောက်ကြီးတဲ့ငါးကိုတော့မျိုးချနိုင်နေငါဒုက္ခနာကိုထက်ဆယ်စားလောက်ကြီးသောတားကောင်ကိုတော့မျိုးချနိုင်တဲ့ Black Swallow ငါးကိုမြောက်ဘက်နဲ့နောက်ဘက်အတ္တလန်တိတ်သမုဒ္ဒရာရှိအပူပိုင်းဒေသရေပြင်များမှာတွေ့ရပါတယ်အများဆုံးအရှည်25စင်တီမီတာသာရှိပြီးရင်းနှီး9မျိုးစိတ်သေးတစ်ခုပဲဖြစ်ပါတယ်မျိုးစိတ်အများစုမှာအကျေးခွန်မပါပဲနီညိုရောင်အဖြူရောင်ဖြော့ဖြော့သို့မဟုတ်အယောင်မဲငါးများဖြစ်ကြပြီးရေမျက်နှာပြင်မှာအနက်4000မီတာကနေ6000မီတာနှစ်တော်ကြောင်များတွေနေထိုင်ကြပါတယ်ချွန်ထက်သောအဆွဲများဖြင့်တားကောင်ကိုဖမ်းယူကသူ့ရဲ့အစာရဲ့အတွင်းထက်ကဖြည်းဖြည်းချင်းအစာချေကြပါတယ်တင်မစုံနဲ့စူးတော်များမှာတေးငယ်ပြီးရောင်ကြီး9ခုသာပါရှိပြီးစိုးဘက်စူးတော်မှာတော့ရောင်ကြီး26ခုမှ29ခုပါရှိကြပါတယ်အကောင်သေးပေမဲ့အစိတ်ပြင်းတဲ့မြောက်အတ္တလန်တိတ်ဒေသဘက်မှာတွေ့ရတဲ့9မျိုးစိတ်တစ်မျိုးလည်းဖြစ်ပါတယ်